ဒီစမနည်းနည်းလေးလောက်ကြာပါတော့လေအဲ့တော့လာ24ရက်နေ့တန်လန်းနေပဲစမရဲ့ဒီတပတ်စာလိုက်ကလေးကိုဒီတဲတော်ကနေပြီးတော့29ရက်နေ့ရှင်းရနေရနေပြီးတော့29ရက်နေ့ရနေပြီးတော့လေးရက်နေအထိကိုစမတပတ်စာလေးဟောပြောပေးပါဖြစ်ပါတယ်အဲ့တော့စမအပတ်စဉ်ပြုလုပ်ဆောင်ရနေကြတဲ့အတိုင်းခုနှစ်ရက်သားသမီးမိတ်ဆွေအားလုံးပေါ်မှာတဲတော်ဟောရတဲ့နမိတ်ကလေးတွေနဲ့ပေါ့နော်တဲတော်ကနေပြီးတော့ကံကြမ္မာ
စွမ်းတက်မြင့်စီလိုအတွေ့ရေဆရာမရည်ရွယ်ပြီးတော့မှအမြင့်တဲ့တစ္ဆာဆိုပြီးတော့ပေးလိပြီးတာရှိပါတယ်။ဒါကြောင့်ဆရာမတစ္ဆာဆိုပြီးတော့ပြီးမှာဖြစ်ပါတယ်။အဲ့တော့တဲတော်လည်းဟောပြီးမယ်ရည်ရလေးလည်းဆရာမပြီးမှာပါ။အဲ့တော့လိုက်ပြန်နေပြီးတော့ကြည့်ရှုအားပေးနေတဲ့ကိုနေသားသမီးပေးဆွေအားလုံးစိတ်ချမ်းသာကိုချမ်းသာပြီးတော့လူရင်းဆန္ဒတွေပြည့်စုံပါစေလို့ဆရာမနှုတ်ဆက်ပါတယ်ရသော်ပြည့်ရှိကုထုံမြေကြီးတွေတကွာအပေါဝိဆန်7000ခုပေါ်အပေါင်းလေးတိုင်းနေရှင်ပေါင်းလို့ဗျာတပည့်တော်တင်ရာသပန်ချီလေးကြောင့်ဆန်းခြင်းမှရှောင်းခြင်းမှဤဗျာအီမန်ကန်သောသစ္စာစကားကြောင့်ယခုလိုက်တွင်ဟောပြောပြီးပါတော့ဟောစရံများသည်ကိုနီယသာသမီးပိစွေအားလုံးပေါ်ဟောပြောခြင်းများမှန်ကန်သိတဲ့မှန်ကန်ပါစီသို့သောဟောပြောခြင်းများသည်လေတပည့်တော်ယရိယာပေးလိုက်သည့်အချိန်မှစ၍မကောင်းကျိုးပြောက်ကောင်းကျိုးချမ်းသာများရရှိရပါတော့ဒီဗျာအဲ့ရနေကြည့်ရှုအားပေးနေတယ်ကျေးဇူးများတင်ပါတယ်ရှင်ကရာကောင်းပန်ရှိကျေးဇူးပါနော်ဆံမောက်အမြဲအားပေးနေတယ်ဆိုလို့ကျေးဇူးများတင်ပါတယ်ခုတစားဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများတဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ29ရက်နေ့ကနေပြီးတော့4ရက်နေ့ဒီတပတ်စာပေါ့နော်ဆရာမဟောစဉ်လေးတနင်္ဂနွေကနေစပြီးတော့ဟောပြောပေးမှာပါတနင်္ဂနွေသားသမီးတွေလက်ရှိလုပ်နေတဲ့အလုပ်မှာလုပ်ငန်းတွေပတ်သက်ပြီးတော့လုပ်ငန်းတူးချေရတာလို့လုပ်ငန်းကိုအောင်မြင်အောင်အရာရာမှာဖန်တီးပေးမဲ့သူတွေလို့ဒါမျိုးလေးတွေပေါ်လာမဲ့ကံတရားတွေ့ရတယ်ຢາດູຕັດເມສຸແລະດູດີແລ້ວເບຕິນນັ້ນເນປະຕັດປີໂຕຕິນນັ້ນນີ້ຕັດຖ້າໄດ້ຢາດູຕັດຢາເມນີຍານະປະຕັດປີໂຕອະປ້ຽງຊ່ວຍລົກຖ້າໄດ້ດູດີສຸແລ້ວເບນີຍາອະປ້ຽງຊ່ວຍກ້ອງໂຕປ້ຽງຊ່ວຍຢາຈင်းຢາດູທັນນັນຕະຣະຕູ້ຕັດຈင်းສຸແລະລະເມິດລີໂຕຕື່ຢາໄດ້ກັນກ້ອງນີ້ລາສາຕູ້ປີໂຕຢາຜູ້ຊິໄດ້ເລັດຊິລົກໄກລີຈင်းນີ້ຍັງກ້ອງນີ້ນາທຸກວ່າອະຍາງເວລົກໄກນີ້ດູດີສຸແລ້ວເບສາຍໂອຕະສັນຍາຫນີປີໂຕນອກຄັດຕະສັນຖັດປີໂຕຕູ້ຊິຢາລະມືລີຈົ່ງວ່າມາບາດັ່ງຈົ່ງດີຕະບັດອັດວ່າກັນອ້າກ້ອງດີບາໄດ້ອະລຸນະປະຕັດປີໂຕဥစားပစ္စည်းနဲ့ပတ်သက်ရင်တော့ရှိနေတဲ့ပစ္စည်းလေးတွေဟာရင်းနှီးမြှုပ်နှံမှုတစ်ခုကိုမြုပ်နှံထားရတာဖြစ်တဲ့အတွက်ကြောင့်ငွေတွေအထွက်ကျန်းနေပါတယ်။ဒါပေမဲ့ငွေရင်းနှီးမြှုပ်နှံမှုရှိတဲ့ဟာကနောက်ထပ်တစ်ချိန်မှာကိုပြန်ပြီးတော့ဒီရင်းနှီးမြှုပ်နှံမှုရဲ့ရာလေးတွေဟာအကျိုးမြတ်ကလေးတွေပြန်ရရှိမှာဖြစ်တဲ့အတွက်ကြောင့်မို့လို့ငွေတော့ထွက်ကျန်းနေတယ်။ဒါပေမဲ့မြှုပ်နှံထားတယ်ပြန်ပေါ်လာမယ်ဆိုတဲ့ကံအားလေးတွေ့ရပါတယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာကိုတကယ်လိုအပ်နေတဲ့မိတ်ဆွေပေါ့နော်ကိုအတွက်ခက်ခဲပြီးတော့မှကိုတကယ်အကူကြီးလိုအပ်နေတဲ့မိတ်ဆွေစီကနေအဆက်အသွယ်လေးတွေမရဘဲနဲ့အဆက်အသွယ်လေးတွေပြတ်တောက်နေတာမျိုးကြီးကျွမ်းတတ်တယ်။နောက်တစ်ခုကပညာရည်နဲ့ပတ်သက်ပြီးတော့လေးလာနေတဲ့သူတွေပညာရည်နဲ့ပတ်သက်ပြီးတော့သင်တန်းတက်နေတဲ့သူတွေပညာရည်မှာတူတူတန်းလန်းလေးတွေဖြစ်ကြပါတယ်။ဥပမာဘာသာစကားအနေနဲ့တက်တဲ့အခါမှာလည်းပညာရည်မှာနှောင့်နှေးနေတာမျိုးလေးကျွမ်းရတယ်။သင်တန်းနဲ့ပတ်သက်ရင်တူတူတန်းလန်းကြီးဖြစ်တတ်တယ်။ဒါလေးကိုဘီယူတစိုက်နဲ့ကိုဘက်ကငွေပေးထားတယ်ဆိုရင်တော့ဆုံးခန်းတိုင်အောင်ပညာကိုလေ့လာလိုက်ပါ။ဒါဆိုရင်မိမိအတွက်အဆင်ပြေပါလိမ့်မယ်။တခဏတာညဉ့်ညင်မှုတခဏတာစိတ်အနှောင့်အယှက်ဖြစ်မှုတွေကိုပြီးဖယ်ထားလိုက်ပါ။ဒါဆိုရင်တော့အဆင်ပြေပါမယ်။နောက်တစ်ခုတနင်္ဂနွေသားသမီးမိတ်ဆွေများညီအယောင်းဝယ်နဲ့ပတ်သက်ပြီးတော့ဒီတစ်ပတ်အတော်တွင်ထဲမှာညီအယောင်းဝယ်ကိစ္စစကားပြောဆိုမှုတွေအင်မတန်ခက်ခဲတယ်။ဒါပေမဲ့ကိုကငွေကြီးနဲ့ပတ်သက်ပြီးတော့လိုအပ်နေတယ်ဆိုရင်တော့ညီကိုရောင်းထွက်လိုက်ရောင်းထုတ်လိုက်ပါ။တကယ်လို့
ချင်းရသေးတယ်ဆိုရင်တော့ဒီတစ်ပတ်ထဲမှာမရောသေးပဲနဲ့အချိန်လေးစောင့်နေမယ်ဆိုရင်ဒီထက်စီးကောင်းကောင်းလေးပူရမယ်လို့တွေ့ရပါတယ်။ဒီနေ့ဥရသားသမီးတွေရဲ့အိမ်ကအကြီးအကဲတွေနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဒီတစ်ပတ်မှာအိမ်ကအကြီးအကဲတွေရဲ့အကူအညီအထောက်ပံ့ကောင်းနေများစွာရရှိစေမယ်။အိမ်နဲ့ပတ်သက်ပြီးတော့ကိုယ့်အကြီးနူးစရာစိတ်ချမ်းသာစရာလေးလည်းကြုံတွေ့ရဖို့ရှိတယ်။တချို့ဆိုရင်အိမ်နဲ့ပတ်သက်ပြီးတော့အိမ်ငှားရမ်းထားတဲ့သူတွေပေါ့နော်။အိမ်ကျောင်းဝယ်တဲ့သူတွေအိမ်အငှားတွေအဆောင်အငှားတွေအဲ့ဒီလိုမျိုးနေရာလေးတွေမှာအိမ်နဲ့ပတ်သက်ပြီးတော့အဆင်ပြေတယ်ဆိုတဲ့နမိတ်လေးတွေ့ရတယ်။အဆောင်ရှင်နေဆိုရင်အဆောင်မှာလူပြည့်နေတာမျိုးလေးတွေကြုံရတတ်တယ်။နောက်တစ်ခုကအိမ်ရောင်းဝယ်လုပ်ကိန်းတဲ့သူတွေဆိုရင်အရောင်းဝယ်မြန်မြန်ဆန်ဆန်ဖြစ်ပြီးလို့တွေ့ရပါတယ်။အောက်လငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့အကူအညီရဖို့ရှိတယ်။မိမိအရင်တော့ဆိုရင်အင်မတန်ပြောဟဆိုရခက်တယ်ဆိုတဲ့အောက်လငယ်သားသားသမီးတွေဟာဒီတစ်ပတ်ထဲမှာမိမိရဲ့စကားကိုလေးစားတာနားခံတာမိမိကိုဘယ်ကိစ္စလေးပဲဖြစ်ဖြစ်စိတ်ချမ်းသာအောင်ထားတာဒါလေးတွေကြုံတွေ့ရတတ်တယ်ဒါကြောင့်အဆင်ပြေနေတယ်အောက်လငယ်သားသမီးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးရဲ့ရန်အန်ဒီကိုကြည့်တဲ့အခါမှာဒီတစ်ပတ်မှာရန်အန်ဒီရဲ့အတိုက်အခိုက်ကလေးတွေတော့ရှိနေတယ်ဒါပေမဲ့မပြောပါလောက်တဲ့အရာမျိုးလေးတွေဖြစ်နေတယ်ဒါကြောင့်မိမိဘက်ကနေပြီးတော့ချစ်စာကိုရှည်စီရန်စာကိုတူးစီဆိုတဲ့အတိုင်းလေးပဲကိုယ့်ဘက်ကနေဘသူကကိုယ့်ပြဿနာလာရှာရှာကိုယ့်ဘက်ကနေပြီးတော့အေးချမ်းအောင်ငြိမ်းချမ်းအောင်နေလိုက်ပါဒါဆိုရင်တော့မိမိအတွက်အခက်အခဲတွေမရှိဘဲနဲ့အေးချမ်းစွာဖြတ်သန်းနိုင်မယ်ထင်ပါပါတယ်ဒီနေ့ကလေးသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာမြစ်တာကြီးအနေနဲ့အင်မတန်မှဆန်းကွင့်နေတဲ့တပတ်တာကိုတွေ့ရတယ်။အိမ်တော်ရှင်တွေအနေနဲ့ဆိုရင်မိမိအိမ်တော်ဘက်ရဲ့ခရီးကိစ္စလေးတွေမှာစကားပြောဆိုပြီးတော့ခရီးကောင်းသွားရတာခရီးနဲ့ပတ်သက်ပြီးတော့အဆင်ပြေတာခရီးမှာချုံးဝေတာဒါလေးတွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့ကျမ်းမာရေးကိုကြည့်တဲ့အခါမှာကျမ်းမာရေးအနေနဲ့အမြဲတမ်းလိုလိုခေါင်းကိုက်နေတာအမြဲတမ်းလိုလိုခေါင်းတွေမကြည့်တာဒါလေးဖြစ်တတ်ပါတယ်အဲ့တော့ခေါင်းမကြည့်ဘူးခေါင်းကိုက်တယ်ဆိုတဲ့နေရာမှာအေးကြီးဝဝအိပ်ပါဖုန်းတွေတုံးတာလေးကိုနည်းနည်းလေးရှုံလိုက်ပါမျက်စိအာရုံကြောနဲ့လည်းဟိုတက်ဆိုင်နေပေါ့နော်ပတ်သက်နေတယ်ဒါကြောင့်ဂယုစိုက်လိုက်ပါတနင်္ဂနွေသားသမီးရဲ့ငြိမ်းချမ်းမှုကိုကြည့်တဲ့အခါမှာဒီတစ်ပတ်မှာမိမိစီကိုရောက်လာမဲ့ကံတရားဟာငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေအရာရာကိုပြည့်စုံပြီးတော့နှွမ်းမှုထားပါတယ်။ဒါကြောင့်ငြိမ်းချမ်းမှုတွေဟာမိမိစီကိုရောက်ရှိလာမှသိကြပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါဒီတစ်ပတ်ရေတနည်းမျိုးတွေသားသမီးတွေဟာကံရဲ့အခွင့်အလမ်းကောင်းတွေကိုများစွာရရှိစေမယ်။အဲတော့ထီတူးကံစမ်းလို့သူမိတ်ဆွေတွေကတစ်တလုံးကိုအပိုင်ကံပြီးတော့ထီတူးကံစမ်းပါဒါဆိုရင်တော့ထီကံအားလည်းကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှလက်လာပါကြီးပုံများလာပါလိမ့်မယ်။ဘူပါလေးပဲပြောလိုက်ပြောလိုက်ဘာလေးပဲဆိုလိုက်ဆိုလိုက်ပြောဆိုလိုက်တဲ့အရာမှာငွေကြီးကိစ္စအလုပ်ကိစ္စနဲ့ပတ်သက်တဲ့ဆိုရင်တရားပေါက်ချက်ချင်းလက်ငင်းဆိုတို့အကျိုးပေးမြန်ပါလိမ့်မယ်။အောင်မြန်ပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့တနေ့မနေ့သားသမီးမှပူပန်ဆရာထွတ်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 မတွေ့ရပါဘူး။ချစ်သူခင်သူတွေလည်းပဲမိမိအနာမှာရှိနေပါတယ်။မိမိကိုပံ့ပိုးပေးမဲ့သူမိမိကိုကူညီပေးမဲ့သူမိမိကိုစောင့်ရှောက်ပေးမဲ့သူတွေပေါ်လာပါလိမ့်မယ်။ဝေးကြီးနဲ့ပတ်သက်ပြီးတော့အကျွေးတွေရစီရရှိတဲ့မိတ်ဆွေတွေဆိုရင်ဒီတစ်ပတ်ထဲမှာအချို့တော့တချို့တဝက်ပေါ့နော်အကျွေးလေးတွေပြန်ရဖို့ရှိပါတယ်။ဒါကြောင့်ဒီတစ်ပတ်မှာတနင်္ဂနွေသားသမီးတွေရဲ့ကံလေးတွေဟာအင်မတန်မှထူးထူးခြားခြားနဲ့ကောင်းနေဆိုတဲ့ကံလေးတွေ့ရပါတယ်ရှင်။အဲတော့တနင်္ဂနွေသားသမီးတွေအတွက်ကိုအတိုက်ခိုက်ကလေးတွေအနည်းငယ်ရှိတယ်၊ရန်အန္တရာယ်လေးတွေရှိတယ်ဆိုတာအတွက်ကင်းစင်စီဖို့နောက်ပြီးတော့အယောင်ဝေသမားများလက်လာပါလေးတွေပွင့်ဖို့နောက်မိမိဘာလေးပဲရောင်းလိုက်ရောင်းလိုက်စကားပြောဆိုရရမှာအဆင်ပြေစေဖို့အတွက်ကိုဆရာမရည်ရည်လေးပြပါမယ်။ပြုလုပ်ရမယ့်ရည်ရည်လေးကမိမိရဲ့နေအိမ်ဖျားမှာအမွှေးတိုင်၃တိုင်နောက်ပြီးတော့ပိန်းနေသည့်တပကံစက္ကပ်လူတန်းမှာဒါတော့ပိန်းနေသည့်ရှိတဲ့နေရာတွေမှာပိန်းနေသည့်စက္ကပ်ပါတကယ်လို့ပိန်းနေသည့်မရှိတဲ့နေရာမျိုးဆိုရင်တော့အမွှေးတိုင်၃တိုင်နဲ့အသီးနှံတစ်မျိုးမျိုးလေးဖျားမှာထူလိုက်ခြင်းဖြင့်အယောင်ဝယ်ပွင့်လန်းတာမျိုးစကားပြောဆိုရအောင်မြင်တာမျိုးဒါလေးကြုံရပါလိမ့်မယ်။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်ရောက်ကြလို့ပါတဲ့မြတ်မင်းဆိုရယ်ကောက်ပိုင်ရှင်ရကျမတကယ်လို့ကုနေနယ်လေးကြားတဲ့အခါမှာကျမပြေးလိုက်တဲ့ရည်ရည်လေးတွေလိုက်လို့ပါနော်ဒါဆိုရင်ရုံရုံကြီးကြီးနဲ့လိုက်လို့လိုက်တဲ့အခါမှာကိုဖြစ်ချင်တဲ့ဆန္ဒလေးကိုစူတောင်းလိုက်တယ်ဆိုရင်ဒီတစ်ပတ်အတွက်အဆင်ပြေမှာဖြစ်ပါတယ်ဒါကြောင့်ကျမပြေးတဲ့ရည်ရည်လေးတေချာလို့ပါနော်အခုတနင်္လာသားသမီးတွေအတွက်ကျမဟောပေးပါပါတနင်္လာသားသမီးမိတ်ဆွေများဒီတစ်ပတ်ထဲမှာလေကိုလုပ်တဲ့အလုပ်ကလေးတွေမှာပြန်ဆန်ကင်းဘာလေးပဲဖြစ်ဖြစ်ကိုလုပ်လိုက်တဲ့အရာလေးတွေမှာဘသူကလာပြီးတော့နှောက်ရှက်ရှက်သူကပဲလာပြန်ပြန်ကိုကပဲအနိုင်ရမယ်လို့တွေ့ရတယ်နောက်တစ်ခုတနင်္လာသားသမီးမိတ်ဆွေ
အလုတ်ကိန်းနဲ့ပတ်သက်ပြီးတော့အဆင်ပြေသလိုအယောင်ဝယ်နဲ့ပတ်သက်ရင်လည်းပဲရောင်းမဝယ်မဆိုတာမျိုးလုံးဝမတွေ့ရပဲနေအယောင်ဝယ်တွေပိုကောင်းပြီးလက်နာပါတွေပွင့်ပြီးလူတွေတွေ့ရပါလိမ့်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိအိမ်မှာရှိနေတဲ့ပစ္စည်းတွေမိမိရုံးခန်းမှာရှိတဲ့ပစ္စည်းတွေမိမိပတ်ဝန်းကျင်မှာရှိနေတဲ့မိမိအမြဲတမ်းအလုပ်လုပ်နေတဲ့ပတ်ဝန်းကျင်မှာရှိနေတဲ့ပစ္စည်းပစ္စည်းရတယ်အဓိကတော့ကိုယ်ပစ္စည်းလည်းဖြစ်ဖြစ်ပဲကုမ္ပဏီရဲ့ပစ္စည်းလည်းဖြစ်ဖြစ်ပဲကိုယ်ဈေးဆိုင်ကပစ္စည်းမျိုးလည်းဖြစ်ခြင်းဖြစ်နိုင်မှာပေါ့နော်ပစ္စည်းတွေပျောက်တတ်ပါတယ်သတိထားပါတကိုးခိုးခံရတာမျိုးကပိုက်တိုက်ခံရတာမျိုးပေါ့နော်အဲ့လိုမျိုးတွေသတိထားပေးပါဒါလေးကိုအန်ရရှိတယ်ဂိမ်းဆိုင်ပေးပါနော်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိမိအတွက်မိတ်ဆွေတွေဟာကိုယ့်ကိုအကူအညီကောင်းတွေပေးပါမယ်ဒါပေမဲ့မိတ်ဆွေရာပဲကိုယ့်ကိုကိုယ်နာမည်ဖြတ်တာမျိုးလဲခံရတတ်တယ်။ဒါကြောင့်ကိုကြီးမဲ့သူကတစ်ဖက်ကို့နာမည်ဖြတ်မဲ့သူကတစ်ဖက်အဲ့တော့မျိုးလေးတွေ့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘသူကိုမှစကားတွေကိုအကုန်မပြောပါနဲ့။ကိုထိမ့်သိမ့်သိမ့်တဲ့စကားတွေဆိုရင်သူ့ဝတ်ထားပါ။ဒါကြောင့်မို့လို့မိတ်ဆွေကန်နဲ့ပတ်သက်ရင်ဒီလိုလေးတော့ရှိတယ်။ဒါလေးဒီယူဆိုင်တယ်နဲ့နော်။အိမ်နဲ့ပတ်သက်တဲ့သူတွေတနေ့လာသားသမီးမိတ်ဆွေတွေမိမိအိမ်နဲ့ပတ်သက်ရင်လေအစ်မတန်းမှမိုးကျက်စရာစိတ်ရှုပ်စရာလေးတွေကြုံရတတ်ပါတယ်။ဒါအပြင်ကိုကအိမ်ကိုတခုခုဖန်တီးပေးခြင်းနဲ့လှုပ်ပေးခြင်းနဲ့ကင်ပေးခြင်းနဲ့ဒါပေမဲ့ကိုမှတစ်ဖက်ကရည်ရွယ်ထားတဲ့ကိစ္စလေးဟာနှောင့်နှေးနေတဲ့အတွက်ကြောင့်မို့လို့ပုံဖော်လို့မရဘူး။အဲ့ဒီအတွက်ကိုမှစိတ်အနှောက်အယှက်လေးကြုံရတတ်တယ်။နောက်တစ်ခုအိမ်ကအကြီးအကဲကြီးရဲ့ကျန်းမာရေးတွေလည်းညံ့တတ်တယ်။ဒီအတွက်ကြောင့်ငွေကုန်ကြေးချလည်းများတတ်တယ်။အဲ့ဒီအတွက်လည်းစိတ်ပူပန်ရတတ်တယ်။နောက်တစ်ခုကလေတနင်္လာသားသမီးမိတ်ဆွေတွေဒီတစ်ပတ်ထင်းမှာမြေကိစ္စစကားပြောတဲ့သူတို့တိုက်ခန်းကိစ္စစကားပြောတဲ့သူတို့နောက်အိမ်ရောင်းဝယ်နဲ့ပတ်သက်ပြီးစကားပြောတဲ့သူတို့ဒီကြဖို့အစီအပြေမှုရှိတယ်။ဒါကြောင့်တင်္ဂလာသားမိမိတ်ဆွေတွေဖြစ်အောင်လုပ်လိုက်ပါ။ကို့အတွက်လည်းအကျိုးမြတ်လည်းမနှဲပါဘူး။ကျင့်ဒီပေါင်းအစီအပြေပါလိမ့်မယ်။အောက်လက်ငယ်သားညီကောင်မောင်နှမတွေနဲ့ပတ်သက်ရင်အခုကြီးထောက်ပံ့ကောင်းလေးတွေရတတ်တယ်။အောက်လက်ငယ်သားတွေစီကသတင်းကောင်းလေးတွေလည်းကြားရတတ်တယ်။မိမိမျှော်လင့်ထားသလိုမိမိမျှော်မှန်းထားသလိုအိဆာရက်ကလေးတွေလည်းအစီအပြေအောင်မြင်မယ်လို့လည်းတွေ့ရပါတယ်။တနင်္လာသားသမီးမှာရန်အန်ရည်နဲ့ပတ်သက်ပြီးလုံးဝမတွေ့ရပါဘူး။ဒါပေမဲ့ခုမှနည်းနည်းလေးအလိုတခုခုဆိုရင်စိတ်ထင်နေတာစိတ်ကအဲ့လိုမျိုးလေးနေတာအဲ့ဒါလေးတော့ကြုံရတယ်တဲ့။ဒါတွေကလည်းပဲခုဘက်ကပေါ့နော်။မာသာကြီးကိုလက်ကင်ထားပြီးတော့တည်တည်ချာချာနဲ့အလေးနဲ့ထားပြီးကြာကြာနာနာလုပ်လိုက်ပြီးဆိုရင်မိမိဘက်ကစိတ်ထင်နေတာတို့စိတ်လေးနေတာတို့အရာဟာအားလုံးအေးချမ်းချမ်းလေးဖြစ်သွားမယ်လို့တွေ့ရတယ်။တနင်္လာသားသမီးရဲ့အချီးကံကိုကြည့်တဲ့အခါမှာဒီတစ်ပတ်မှာချစ်သူရှိနေပါလေနဲ့တခြားချစ်သူရဲ့အာယုံဆိုင်ခြင်းတခြားတယောက်ရဲ့ကိုယ်ကိုဂရုဏာဖြစ်ခြင်းဒါမျိုးလေးတွေခံရတဲ့တည်းအဲ့ဒီအခါမှာမိမိရဲ့စိတ်ကဖောက်ပြန်သွားတဲ့တည်းဖောက်ပြန်နေဆိုတာကကိုယ်အနာမှာရှိနေတဲ့လူထက်ကိုတခြားလူကကိုယ်ကိုကိုကောင်းနေလို့ခံစားမိသွားရင်ဒါမသိစိတ်ကကိုကနေပြောတာယာမိတာဒါလည်းဖောက်ပြန်ခြင်းတစ်မျိုးပဲပေါ့နော်ဒါကြောင့်အဲ့ဒါလေးကိုဘီယူဆိုင်ပါထိမ့်သိမ့်ပါဒါတွေဟာဟိုလူရဲ့ကံတရားနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာလည်းအနည်းနာမှရှိနေတဲ့လူလက်ဆုပ်မကင်ထားခြင်းမရှိဘဲနဲ့အဝေးကလူကိုဟောဒါမှမဟုတ်တစ်ဖက်လူကိုတွားပြီးကမ်းလှမ်းခြင်းဟာမကောင်းပါဘူး။ဒါကြောင့်သတိထားပါ။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့မိမိအိမ်တော်ဘက်ရဲ့အလုတ်ကံအစီအပြေမှုကြောင့်မိသားစုလေးသားရဖြောင့်ဖူးနေမယ်ပျော်ရွှင်နေရမယ်လို့တွေ့ရပါတယ်။တနင်္လာသားသမီးရဲ့ကျန်းမာရေးကြီးတဲ့အခါမှာအဓိကကတော့အကျိုးတွေမကောင်းတာခြေထောက်တွေကိုက်တာဒါမျိုးလေးခံစားရတဲ့သတိထားပါ။ငြိမ်းချမ်းမှုကြည့်လိုက်တဲ့အခါမှာတင်းလာသားသမီးတွေဒီတစ်ပတ်ကိုရဲ့အခြေအနေကိုကြည့်တဲ့အခါမှာငြိမ်းချမ်းပေအီးချမ်းပေစိတ်ချမ်းသာမေပျော်ရွှင်ခြင်းတွေမိမိစီကိုရောက်လာမေဒီလေတွေ့ရပါတယ်။ကံအခြေအနေနဲ့ကြည့်တဲ့အခါမှာဒီတစ်ပတ်မှာကံလုံးဝကံအားနေတယ်။ဒါကြောင့်ထီထူးကံဆန်းမဲ့သူတွေအရန်ဘာမှမလုပ်ပါနဲ့အရန်ကံရောမလုပ်ပါနဲ့ဆရာမတားပါတယ်။တကယ်လို့ကိုယ်အနေနဲ့ထီထူးခြင်းတွေဆိုရင်အနေချင်းတွေနဲ့လုပ်မယ်ဆိုရင်ကိုယ်တလုံးထီထူးကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါကြီးကိုယ့်ရဲ့ခွန်အားနဲ့ကိုယ့်ရဲ့ညံအားနဲ့အလုပ်လုပ်လို့ကြိုးစားလို့ရလာတဲ့ငွေကြေးကြီးလက်လာပါပေါ်ပေါ်တည်တည်ဝင်လာမယ်အကျိုးမြတ်များစွာရမယ်လို့တွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာမှမရှိပါဘူး။ဒီတစ်ပတ်ချင်းပါဘာသာရေးနဲ့ပတ်သက်တဲ့အထူးတန်းလေးတွေကိုမထင်မှတ်ပဲပို့ပို့ပြီးတော့မှလုပ်ရမယ်လို့လည်းတွေ့ရပါတယ်။အဲ့တော့တင်းလာသားသမီးတွေအတွက်ကိုဆရာမရေရရာလေးပြခြင်းပါတယ်။ပြုလို့ဆောင်ရွက်ရမယ်ရေရရာလေးကအူကြီးချောင်းဖြစ်ဖြစ်ဈေးဒီတစုမှာပဲဖြစ်ဖြစ်တပည့်စည်းလေးတစ်ချောင်းကိုတက်နိုင်တဲ့လောက်ကလေးတပည့်စည်းတစ်ချောင်းပြူလိုက်ပါဒါဆိုရင်တော့မိမိမှာရှိနေတဲ့အညံ့လေးတွေနောက်တစ်ခုကမိမိမှာရှိနေတဲ့ကိုဖြစ်ချင်တဲ့အရာလေးတွေနှောင့်နှေးနေတာလေးတွေကိုကျင်းတီပေါ့ဒီတစ်ပတ်ထဲမှာဖြစ်သွားပါလိမ့်မယ်ရှင်အခုတကားဆလန်နာစင်ယာမှာကတော့
အင်္ဂါသားမီများတွေဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာအင်္ဂါသားသမီးတွေအတွက်ဒီတစ်ပတ်မှာအင်္ဂါသားသမီးတွေဟာကိုလုံးတဲ့အလုပ်လေးတွေမှာလေတုလို့တန်းလန်းလေးတွေဖြစ်တဲ့တည်းမပြီးပြတ်တာပေါ့နော်ဒါကြောင့်ပြီးပြအောင်လုပ်လိုက်ပါဒါဆိုရင်တော့တေချာဖို့အဆင်ပြေမယ်အခုကကိုလုံးနေနဲ့ပေါ့နော်တုလို့တန်းလန်းလေးတွေဖြစ်ပြီးတော့ငွေကြီးရမယ့်ဟာလေးတွေဟာမရဘဲနဲ့ကြံ့ကြာနေတာကြမ်းဖြစ်နေတာအဲ့ဒါလေးတွေ့ရပါတယ်ဥစားပစ္စည်းနဲ့ပတ်သက်ရင်တော့ဝင်လာမယ်ရစရာရှိတဲ့ပတ်စံတွေပြန်ရမယ်ကိုပေးရမယ်ပေးစရာရှိတဲ့ပတ်စံဆိုရင်လည်းပဲမကြောက်ဘူးဒီတစ်ပတ်တော့တွင်ထဲမှာပေးနိုင်မယ်လို့တွေ့ရတယ်နော်မိတ်ဆွေကံကိုကြည့်တဲ့အခါမှာကိုဒီနားမှာရှိနေတဲ့သူတွေနဲ့စကားများရတာပြဿနာတွေတက်ရတာနောက်ပြီးတော့ကိုပြောလိုက်တဲ့စကားလေးကိုအထင်လွဲသွားပြီးတော့မှပြောမဆိုမလေးတွေဖြစ်သွားတာဒါလေးကယူဆိုင်ပေးပါနော်မိတ်ဆွေကညူညင်တတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာမိမိအနေနဲ့မတင်မကြလေးတွေဖြစ်တဲ့တည်းမတင်မကြဆိုတာပြောင်းရမလားမပြောင်းရဘူးလားဒီလိုပြောင်းရွှေ့လေးတွေပေါ့နော်ပြောင်းတင်လားမပြောင်းတင်လားအဲ့လိုစိတ်စနှုတ်စနောင်လေးတွေဖြစ်တတ်ပါတယ်နောက်တစ်ခုကမိမိအနေနဲ့ကိုကပြောင်းဖို့တော့ဆုံးဖြတ်ထားပြီးသွားပြီကိုပြောင်းရမယ့်နေရာမှာကိုမရရှိသေးတာအဲ့ဒါလေးလည်းချမ်းဖြစ်တတ်ပါတယ်နောက်အင်ရအကြီးကဲနေနဲ့ပတ်သက်ပြီးတော့စိုးရိမ်ပူပန်ရတာနောက်ဆန်တင်ရတာအဓိကတော့ငွေကြီးပေါ့နော်ငွေကြီးခက်ခဲမှုကြောင့်အိမ်နဲ့ပတ်သက်ပြီးတော့အင်မတန်စိတ်ရှုပ်ခွေးနေရတယ်လို့တွေ့ရပါတယ်အောင်လငယ်သားသားသမီးညီကိုမောင်နှမနဲ့ပတ်သက်ရင်တော့အကူအညီကောင်းလေးတွေရမယ်သို့တော့နောက်ကျမှရတတ်ပါတယ်အင်္ဂါသားသမီးရဲ့ရန်အန်ဒီရေကိုကြည့်လိုက်တဲ့အခါမှာဆူဆူဟောင်းဟောင်းတော့မတွေ့ရဘူးဒါပေမဲ့မထင်မဲ့ပဲနဲ့ပြောမဆူမမှုလေးတွေကြောင့်မို့လို့စကားလေးကြီးများတတ်တယ်ဒါကိုဘေးဆိုင်ပေးပါအင်္ဂါသားသမီးရဲ့အခြေအယူကြည့်တဲ့အခါမှာအကြီးကဲတွေလူကြီးတွေကြောင့်မို့လို့ချစ်သူရီးစားနှစ်ယောက်ကြားမှာအမြဲတမ်းလူလူစိတ်နှောက်ရလေးဖြစ်ရတဲ့ပါတယ်အိမ်တော်ရှင်မိဆွေတွေအတွက်ကကြတော့ဒီတစ်ပတ်တည်းမှာမိမိအိမ်တော်ဘက်ကမိမိကိုအမြင်မကြည့်တာအပြစ်မြင်တာဒါမျိုးလေးတွေခံရတဲ့ပါတယ်အင်္ဂါသားသမီးရဲ့ကျန်းမာရေးကိုကြည့်တဲ့အခါမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့အဓိက1 byte အောင်တာအေးပတ်တာ1 byte အေးပတ်တာအဲ့ဒါလေးကိုစိုက်ပြပါနော်ရင်းချမ်းမှုကြည့်တဲ့အခါမှာကိုယ်ကိစ္စတဲ့သူများကိစ္စတွေအတွက်ခေါင်းကိုက်နေရတယ်ဒါကြောင့်မငြင်းချမ်းသေးဘူးလို့တွေ့ရတယ်ကံကိုကြည့်လိုက်တဲ့အခါမှာဒီတစ်ပတ်ရေကံကတော့မိမိအနေနဲ့ဟိုထီထိုးကန်ဆန်းလို့သူမိတ်ဆွေတွေဟာကံကိုတည်တည်နဲ့တည်းမှာပါတဲ့အတွက်ကြောင့်မို့လို့အရန်ကံရုံးပြီးတော့မလုပ်ပါနဲ့ဒါပေမဲ့ထီထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့မိတ်ဆွေတွေကတော့ခုနှစ်တလုံးထီထိုးကန်ဆန်းလို့ရပါတယ်လက်လာဘနဲ့ပတ်သက်ပြီးတော့လက်လာဘပွင့်လန်းမှုရှိတယ်ဝေရှင်လာမှုလည်းရှိပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတယ်ရှိလေဆိုတော့ဆက်စပ်ဝါဆင်မှာပြောခဲ့တယ်လို့ပဲအင်းရအကြီးကြီးတွေကိုအကြောင်းပြုပြီးတော့မှကျမကြီးဝေးကြီးအဲ့နှစ်ခုကြောင့်မို့လို့နည်းနည်းလေးခက်ခဲလေးတွေဖြစ်တဲ့တည်းဆိုရင်ပူပန်ရတတ်တယ်လို့တွေ့ရပါတယ်။အင်္ဂါသားသမီးတွေအတွက်ကိုဆရာမရေဒီယာနီပြီးချင်ပါတယ်။အင်္ဂါသားသမီးတွေအနေငယ်လေးညံ့နေတဲ့အတွက်ကြောင့်မို့လို့ပြုလို့စောင့်ရရမယ့်ရေဒီယာကမိမိနေအင်္ဂါဘုရားမှာတော်၎င်းဈေးဒီဆိုင်ကန်းတော်၎င်းဘယ်နေရာမှာပဲဖြစ်ဖြစ်အုံလို့ခေါင်းဆွဲတဲ့ဘက်ကစက်ကလူရန်ပြီးတော့မိမိလူရာစုတောင်းမှာဥပမာတစ်ဘက်မှာအနည်းဆုံး၄ရက်လောက်ရတယ်ဆိုရင်လည်းပို့ပြီးတော့ကောင်းပါတယ်။ဒါကြောင့်ဥလုံးကောင်ဆွေလေးအမြင်နဲ့ကန်ရင်နေကိုအလိုချင်ဆုံးစုတွေတောင်းမှာဒါဆိုရင်တော့ဒီကြောက်ဒီတစ်ပတ်ရေကန်အခြေအနေလေးဟာကောင်းသောပြောင်းလဲခြင်းပြောင်းလဲလာမှာပဲဖြစ်ပါတယ်ရှင်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပௌထုသားရင်းမြတ်တဲ့ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒီကရက်ဘက်ကသမီးအလုံးရှုပ်နေရလို့ထင်နေဆရာမလည်းအဲ့ဒါကြောင့်မလို့ဥချင်းအောက်ပိုင်းရှင်မင်္ဂလာပါရှင်ဆရာမကိုအားပေးနေတယ်တည်ဆူပါဘုရဟုသားသမီးတွေအတွက်ကိုဟောပေးမှာပဲဖြစ်ပါတယ်ဘုရဟုသားသမီးတွေဒီတစ်ပတ်မှာလေအလုံးနဲ့ပတ်သက်ရင်ကိုကလေအလုံးတာဝန်ပြတာအလုံးမှာအဆင်မပြေမှုလေးတွေတစ်ခုတစ်ခုကြုံရတာကိုကဘလောက်ပဲကောင်းအောင်လုပ်ပြီးအကောင်းအထည်မခံရတာအဲ့ဒါလေးကျေဝန့်တက်ပါတယ်ဒါကြောင့်ဒီဆိုင်ပါနော်နောက်အယောင်းဝယ်လုတ်ကိန်းနဲ့မိတ်ဆွေတွေဆိုရင်အယောင်းဝယ်တွေချက်ချင်းဆိုသလိုအယောင်းဝယ်တွေထူးကြသွားတာအယောင်းဝယ်ပါတာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်အခုလိုမျိုးလေးပြောချင်းသည်ဆရာမပြီးရင်ရေဒီယာလေးပြီးမှာပါ။အဲ့တော့ရေဒီယာလေးတွေလိုက်လုပ်ပြီးတော့ကိုဖြစ်ချင်တဲ့အကြောင်းအရာလေးတွေအတွက်ပေါ့နော်ကိုဥပမာအလုံးပါစစောတုန်းကကိုဘလောက်ပဲကောင်းအောင်နေနေအကောင်းထင်မခံရဘူးဆိုတဲ့ကိစ္စရေလေးတွေရောအယောင်းဝယ်နဲ့ပတ်သက်ပြီးတော့အယောင်းဝယ်တွေထူးကြသွားတာလေးအတွက်ပေါ့ရေဒီယာလေးဆရာမလိုက်လုပ်စီချင်ပါတယ်။ဒါကြောင့်ဘုဒ္ဓဟူသားသမီးမိတ်ဆွေများဒီတစ်ပတ်အတွင်းအလုတ်ကင်နဲ့ပတ်သက်တဲ့အခါဆိုရင်နည်းနည်းလေးအားနည်းနေတယ်ဒါကိုယူဆိုင်ပြီးတော့မှလုတ်ကင်မှာဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့အရင်တော့ကထွက်ထားတဲ့ပစ္စည်းလေးတွေပြန်ဝင်လာဖို့ရှိတယ်နောက်တစ်ခုကမိမိအနေနဲ့ကိုကဘယ်ပစ္စည်းလေးတွေကိုရောင်းချင်နေတာလဲဥပမာတချို့ကကားရောင်းချင်တာလားတချို့ကဆက်ပစ္စည်းတစ်မျိုးမျိုးရောင်းချင်နေတာလားအဲ့ဒီလိုမျိုးဆိုရင်တော့ဒါအင်္ဂါနံနဲ့ပေါ့နော်ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့အယောင်းဝယ်လေးတွေအစီအပြေမင်းတို့တွေ့ရပါတယ်နောက်တစ်ခုကမိမိအနေနဲ့ပေါ့နော်ငွေကြီးရစရာရှိတဲ့သူတွေရစရာရှိတဲ့ငွေကြီးလေးတွေဟာ
Ugu mak kuat ya saya sihat, saya tinggi sudah bazu. Aneh so pun ada nak jalan aku, tunggu nak cuci jalan me. Kau alih tu kulit tu ya bari. Ingat dah demi ni ne, mesui abang ting kau di lady kama. Di depan dia mah, kuda ke ini bari, kuda ke kia bari, kuda ke cia bari sura. Udah utah demi dia, kuda ke cia bari sura mesui dia memiu. Atien luai na bono, memiu apa ni na? Ali luli kah di bari, dah jangan udah utah demi mesui ni. Mesui kene pertanyaan aku, you say bila? Now ingat sana pertanyaan video di dia kama. Udah utah demi ni. Ini pada video baru kisah mewah pilih asyik ini di depan mah, nama kau ni di teriak kau ni di dalih ni le ingu jumpa video chat ini asyik ini nak buat bida suri kono, awi yang di dia bida suri pilih, ramu mau aduk kau ni di tualu ni dia bida suri pilih kono bida suri sengsia me, yosmia me lude tu ya bari. Awalnya kita ni pada video kan alih yang kau ni, mimi ujung jari tu ni, mimi u awalnya kita lisa mulai ni, tali leh kan ada ni, video mimi jimat tarik, mimi mian ni ni, awalnya kita ni siapa ni, uji aku ni, luka aku ni kau ni dia main lupa ya bari. Udah tak demi dia, jangan ini ye long amat tu ya bahu, cipta kenduri pomnya video, mimi u kuni pembo pime tu dia pola balik ni. Cik ini betul ye no, mimi ma, cik tu si ni balik ye ni, mimi cik tu ni mimi ye cari ma, cawe nausia muli ni, jatuh nali ni cewa terbari, nali ubi usai ba, ugu ma mengli suwe, yaujali nausia, yaujali suwe mengli nausia, adik lo nausia kali ni pola de depo no, ini nausia mimi suri dua karo, bodoh hutan demi niya, di depan ma mimi hemo, nama mo mimi zeni, cama ini ni dua cama lo, wi kongji cari ni niya di depari. Udah dah demi ye jam ayu di New Zealand kama, di depan ni ni sunoce, buat di karoli, liyo kah, wanyo kah, liru kunci bila, lecuk suwe liban nada mari kono, udah dah demi mesui ni, lecuk liban nak kanci dia tu suwe, di depan dia madri thabi bila, liban nak puli di pu pu biom niat tua terlalu, pule pemben luen ni ni dia tu mampari, ada liru kunci bila no. Ejamu, ejamu jiran kama, ejamu liru, ejamu liru, yau si lami, dudu ya bari. Kaya cini ni aja ni, kama. Tidur kan selalu tu mesuri. Di depan dia mati kaya ah nen ni deh no. Raja mulu kaya ah yang ini betul mana. Aro, macam mana kuat tidur kan sel jemari sura mesuri karo. Di depan dia mah ngah telung tidur kan sama. Dan soi no tidur kau kami. Dan lawan ni betul ye no. Wen no wen lami. Dan me wen lari wen ha. Uzi mah ye ni bene. Jepu kuma. Ini yara, mian ni yara. Jepu kuma. Kongjari, kongtong ni yara. Dan lu itu ya bari. Alam ni pada video bukan siapa hari sih lesko. Udah hutan demi mesuri. Sesuatu alam ni pada video kono. Alam dia mah amian macam apa? Apa dia nak? Apa yang kah mah? Di luar kisah yang ini tu bukan siapa sih dah kah? Dua ini, lecah tu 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 betul ya mahsi. Elok udah hutan demi dia tu siapa? Yang ni hari pi cemari. Elok di depan tu udah hutan demi dia. Alam kain si boy kono. Akuan langkau ni dia si si bu tu. Kau pun si bu tu. Di luar sambil amaga. Demi ini mah, kau kau pun. Tapi saya pak, dah ros saya lulu ada tu ni pono. Tapi lu kan kau benci lulu ada tu aro ni si, kan kau benci bu, si langlang benci joshui, wei ni langbi ba. Ado nyol ni dia lulu dia lara ni emnya. Kau ye kan ali lewet tu cah benci kau ni lama betul yari. Nanti kau kan kau benci lulu malu ni mesui ni dua kacaro. Ini yang mak kan kau nyol ni dia wei ni aku kapi ba. Nasui no kan aku ni sebenar ni betul ya panisi. Aku rasa nasinya makan lo. Jangan biar tamu ni jadi hoja ini berapa hari. Kamiya selebi nasi biko jawa. Naya si hari le, lupa ke jawa, lupa jadi apa yang jalan hari. Kamiya. Jangan biar tamu ini berapa salah babi. Jangan biar tamu ini di depan dia mah lupa ini pada biro ini dah mah. Kau lang kau ni dia si melu tu hari. Yang wene pada ini le, yang ala kau me, we ala kau me. Yang bang we bang kau lang ni hari. Nau jangan biar tamu ini mimi ye terlu dia mimi apa mah. Supi dah tu lagau, tapi lo jaro. Lepi dah tu, nak apa no? Ayo mula ini tu yari. Lasa ni pada video aduk kainisme. Lasa tu video ya terbari. Usah bisi ni pada ini, usah bisi ni mula me. Ayeh ayeh ni video, ini mula ni thale hari ni mula ni video. Jangan bawa dia. Jika berdeh mati jawa pola bosi bari. Kau ali kau ni de. Mesti kau le ayeh kau ni. Siapa mah kau le kau ni? Nau ni yang welu kainet tu de. Nampaknya ni pada video aduk aduk kainet tu de. Ima dah mati kau kau ni de tu tu yari.
မိမိစကားပြောစုရေးရဆိုရင်ပို့လို့တော့အဆင်ပြေမယ်ဖုန်းကန်တက်မယ်လို့လည်းတွေ့ရပါတယ်အိမ်နဲ့ပတ်သက်ရင်တော့အိမ်ကအကြီးအကဲတွေအတွက်ကိုအဓိကတော့ငွေကြေးရေးကျန်းမာရေးအဲ့နှစ်ခုအတွက်အခက်အခဲလေးရှိနေတယ်ပြင်းမှန်းနေတယ်ပေါ့နော်ဒီအတွက်လည်းစိုက်ပေးပါဆွေမျိုးညီကိုမောင်နှမတွေရဲ့အကူအညီထောက်ပံ့ကောင်းလေးတွေရတတ်တယ်ဆွေမျိုးသားချင်းစီကနေပြီးတော့ငွေကြေးလက်နာဘဒါမှမဟုတ်ရင်ပစ္စည်းတခုခုတော့၎င်းလက်ဆောင်ပစ္စည်းတော့၎င်းဒါမျိုးလေးတွေရတတ်ပါတယ်မထင်ထားတဲ့ဆွေမျိုးမထင်မှတ်တဲ့မိတ်ဆွေရင်းနှီးဆုံးပေါ့နော်မိတ်ဆွေရတဲ့ဆွေမျိုးလိုတချို့ဖြစ်တဲ့သူတွေဆိုလို့ရှိရင်လည်းပဲအဲ့ဒီလိုဆွေမျိုးသားချင်းစီကနေပြီးတော့အကူအညီပံ့ပိုးမှုကောင်းကိုများစွာရရှိမိလို့တွေ့ရပါတယ်ရန်အန်ဒီရဲ့တိုက်ခိုက်ကလေးရှိပါတယ်သတိထားပေးပါကိုယ်အထက်လူကြီးအကြီးကြီးတွေကအရန်ဦးစားပေးခံရတာများသွားပြီဆိုရင်မနာလိုတဲ့သူတွေပေါ်လာတယ်ရန်အတိုက်ခိုက်ကလေးတွေရှိနေပြီဒါလေးကိုယူဆိုင်ပါဒါကြောင့်သူများပေးတာကြွေးတာလေးတွေကိုခဏရှောင်ကျင်ပေးပါနော်ဇာတာပိသားသမီးတွေအချီးမှအထူးကိုကန်ကောင်းနေပါတယ်ချစ်သူခင်သူတွေအရန်ပေါ်နေပါတယ်ချစ်သူရှိပိသားသူတွေကလည်းမိမိချစ်သူနဲ့အပျော်ရွှင်သောခရီးလေးတွေကိုသွားတက်ပါတယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့မိမိအိမ်တော်ဘက်ရဲ့လုတ်ကင်အခွင့်အလမ်းကောင်းတွေကိုရရှိစေပြီးတော့သတင်းထူးသတင်းဥတွေကိုကြားပြီးတော့ကံအားကောင်းနေမှာပဲဖြစ်ပါတယ်ဇာတာပိသားသမီးများကျန်းမာရေးနဲ့ပတ်သက်ပြီးဆိုရင်တော့အဓိကတော့မျက်စိဥပ္ပတ်ဖြစ်တဲ့ပါတယ်ဒါလေးကိုဆက်ပေးပါမျက်လုံးတွေအောင့်တာကြိုက်တာခင်းတာဒါလေးသတိထားပေးပါနော်ငြိမ်းချမ်းမှုအခြေအနေကိုကြည့်လိုက်တဲ့အခါမှာဒီတစ်ပတ်မှာငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေများစွာရရှိစေတဲ့အပြင်ကိုပါလေးပဲလှုပ်လိုက်လှုပ်လိုက်ကိုပါလေးပဲရည်ရွယ်လိုက်ရည်ရွယ်လိုက်စိတ်ချမ်းသာကြည်လူစရာကောင်းတဲ့အရာတွေတွေ့ရပါလိမ့်မယ်။ကံအခြေအနေကိုကြည့်တဲ့အခါမှာဒီတစ်ပတ်ရဲ့ကံအားဟာကံအားနေနေပါတယ်။ချီထူးကံဆန်းညံဆန်းပဲမိတ်ဆွေတွေအတွက်ကတော့ဒီတစ်ပတ်ထဲမှာအယံကံရောမလုပ်ပါနဲ့။နောက်တစ်ခုကကြတော့တကယ်လို့ချီထူးခြင်းတွေဆိုတဲ့မိတ်ဆွေတွေအတွက်ကကြတော့6တလုံးထီထူးကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမေးသို့တော့လက်ထဲမှာမမြဲသေးပဲနဲ့အထွက်တီကျန်းနေတယ်တို့ပြီတော့လဲပဲကိုကဥပမာ100ရတယ်ဆိုရင်ဖအား40ဆိုကိုစီမှာတော့60တော့နိုင်ငံကျန်နေပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဘာမှမတွေ့ရပါဘူးစိုးစိုးဝါးဝါပူပန်စရာမတွေ့ရပဲနဲ့ဘာသာရေးနဲ့ပတ်သက်တဲ့အလှူအတန်းလေးတွေများစွာလုပ်ရမေးနောက်ကွာတချို့ဖျားတည်နေတဲ့သူတွေတချို့ထီးတည်နေတဲ့သူတွေတို့လိုတန်းတန်းလေးဖြစ်နေတဲ့အဲ့ဒီကိစ္စကိုအဆုံးသတ်နိုင်မယ်တွေ့ရပါတယ်ရှင်ဇာတပိသားသမီးတွေကံအားအလွန်ကောင်းပါတယ်တို့ပြီတော့လဲပဲထီကန်ဆန်းလို့တဲ့မိတ်ဆွေတွေအတွက်ကတော့ပို၍ထီကန်အားလေးကောင်းစီဖို့ဆင်မရတရားလေးပေးချင်ပါတယ်အတိုက်ခိုက်ကလေးလေးရှိရဆိုတဲ့အရာမှာအတိုက်ခိုက်ကလေးလေးကင်းစီချင်ပါတယ်အဲ့တော့ပြုလို့ဆောင်ရွက်ရမယ့်ရတရားကမိမိအိမ်ကဖျားမှာဘဲဥဟင်းရင်ကစုံရကြော်လေးရင်စွန်းလေးရင်ပုံမှန်ကပ်ပေးခြင်းအတွင်မိမိကန်အားတွေပို့ပြီးတော့ကောင်းစီမှာပဲဖြစ်ပါတယ်ရှင်ဆရာမမပေးရမရှိပါဘူးရှင်ဆရာမစီကိုလာလို့ရပါတယ်ဆရာမရဲ့တမိလေးလေးတင်ပေးထားတယ်နော်အောက်ကနေပြီးတော့မှဆရာမလေးစာလေးတွေမေးထားတယ်မို့လားလေးစာလေးတွေလည်းပဲသူလည်းတင်ပေးထားတယ်ဆရာမလည်းဒီဘလိုက်ပြီးသွားပြီဆိုလို့ချင်းလည်းပဲဆရာမလေးစာလေးလည်းတင်ပေးထားတယ်နော်ဖုန်းနံပါတ်လေးလည်းတင်ပေးထားပါတယ်ရှင်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားမိများတဲ့ဟောတန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုင်ရန်ဆရာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာတောက်ကြသားမိများတဲ့ပါတောက်ကြသားသမီးတွေဟောပေးမှာပါတောက်ကြသားသမီးတွေဒီတစ်ပတ်မှာအလုံးနဲ့ပတ်သက်ပြီးတော့အစီအပြေမေးအလုံးကိုင်းလေးကောင်းပြီနောက်ပြီးတော့ကိုဘလောက်ပဲတအားကြီးစူးစမ်းစူးစမ်းရအဲ့ဒီစူးစမ်းတဲ့အရာလေးတွေဟာကို့အတွက်အသေးပွင့်လေးတွေစံစားမေးကန်လေးတွေ့ရတယ်။ရောင်းဝယ်တဲ့ပတ်သက်ရင်လည်းပဲရောင်းပန်းဝယ်ပန်းတွေပွင့်လန်းလာမေးရောင်းအားလည်းကောင်းနေပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ဘေးဘီမှာရှိနေတဲ့ဥစ္စာပစ္စည်းလေးတွေထွက်တတ်ပါတယ်။အဲ့တော့ထွက်တယ်ဆိုတာအတုံးလိုလိုထွက်သွားတာမျိုးဆိုရင်တော့ကို့အတွက်ကအစီအပြေတွေအဲ့လိုမျိုးမဟုတ်ဘဲနဲ့ပျောက်သွားတာမျိုးတို့နောက်တစ်ခါကျတော့အခုခံရတာမျိုးတို့အဲ့ဒါလေးတွေကယူဆိုင်ပြီးပါနော်မိတ်ဆွေကောင်ကြည့်တဲ့အခါမှာမိတ်ဆွေတွေနဲ့ကိုနဲ့အတိုက်ခံလေးတွေပြောဆိုနေရတာမျိုးတွေဖြစ်တတ်ပါတယ်ဒါပေမဲ့ဒါလေးဟာဖြစ်တာခဏပါပဲအပြောဆိုလေးတွေမှာကိုကလည်းနည်းနည်းလေးမှားသွားတဲ့ဒါကြောင့်ပြောတာဆိုတာလေးတွေကိုသတိလေးထားပြီးတော့ပြောဆိုပြီးပါနော်အိမ်နဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိဘလောက်ပဲလှုပ်တည်ရမ်းပင်ပန်းလာပင်ပန်းလာအိမ်ကိုရောက်ပြီဆိုရင်တော့စိတ်ချမ်းသာစရာ၊ကြည်ညိုစရာ၊ချမ်းမြေ့စရာလေးတွေနဲ့ကြုံတွေ့ရမှာပဲဖြစ်ပါတယ်။တချို့အိမ်နဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကြတဲ့သူတွေ၊အိမ်နဲ့ပတ်သက်ပြီးတော့အိမ်ငှားရမ်းလုပ်တဲ့သူတွေ၊အဆောင်နဲ့ပတ်သက်ပြီးတော့အဆောင်ပိုင်ရှင်တွေ၊အိမ်မှာအဆောင်မှာလူပြည့်နေပါလိမ့်မယ်။မိမိအနေနဲ့အိမ်အငှားနဲ့ပတ်သက်ပြီးတော့စိုးရိမ်ကြောက်ရွံ့နေစရာမလိုတော့ပါဘူး။ဒီတစ်ပတ်ထဲမှာတေချာပေါက်ကြီးတွေပေါ့အိမ်အငှားရရှိမယ်။အဆောင်မှာလေလူအငှားတွေရရှိမယ်လို့တွေ့ရပါတယ်နော်။
အောက်လည်းငေးသားဆွေမျိုးညီကောင်မောင်မနဲ့ပတ်သက်ရင်ကံအားလေးကောင်းနေပါလေ။ဝင်ကြီးပေးမဲ့သူတွေလည်းပေါ်လာဖို့ရှိတယ်။မထင်မှတ်တဲ့ဆွေမျိုးသားချင်းစီကဆက်သွယ်ကောင်းတဲ့ရင်ကောင်းလေးလေးကြားတတ်ပါလေ။ရန်အနေနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိအနေနဲ့အဆူဆူဝါးဝါးရန်အနေတော့မတွေ့ရဘူး။ဒါပေမဲ့ကိုကအနေအားသွားတာလာတာလေးတွေမှာဥမာမှားလို့ပေါ့နော်။ဥပမာတစ်ခုကညဘက်ထွက်လိုက်တယ်။ပြန်လာရင်ဟင်းတို့ကလေးကိုင်းပြီးတော့ဟိုအိမ်မို့တက်လာတယ်။အဲ့ဒီကနေပြီးတော့နောက်ကနေပြီးတော့မှအဲ့လိုမမြင်အပ်တဲ့အရာလေးတွေကပ်ပါလာတဲ့တည်းဒါလေးကိုကြည့်ဆိုင်ပြပါနော်အဲ့တော့မမြင်အပ်တဲ့အရာမှာပါလာပြီဆိုရင်ဥပမာတစ်ခုကိုယ့်အိမ်မှာကလေးငယ်လေးတွေရှိတယ်ဆိုရင်သတိထားပါကလေးလေးတွေဟာလန့်ပြီးတော့မှငိုတက်ပါတယ်ကလေးလေးတွေဟာမြင်တက်ပါတယ်ဒါလေးကိုကြည့်ဆိုင်ပြပါအဲ့တော့ဘေးတော့တော့ဘေးလာလာအချိန်မတော်လို့တွားပြီးလာပြီဆိုရင်လည်းပဲအမြဲတမ်းတရားကုံတော်လေးတွေဖခင်ရဲ့တရားကုံတော်လေးကိုလွတ်ဖက်ပြည့်စေပြီးတော့မှတွားလာပါလို့ဆရာမမှားချင်ပါတယ်နော်နောက်ကြသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာမိမိချစ်သူနဲ့မိမိနဲ့မှာအထင်လွင်စရာလေးတွေအမြင်လွင်စရာလေးတွေကြုံရတတ်ပါတယ်။ဒါကြောင့်ဂရုစိုက်ပါတော့အိမ်အောင်ရှင်မိစုတွေအတွက်ကကြတော့မိမိအိမ်အောင်ဘက်အတွက်ကိုကိုကပူပန်နေတယ်။ဒါပေမဲ့အဲ့ပူပန်မှုဟာစိုးရိမ်ကြောက်ကြနေစရာမလိုပဲနဲ့အစဉ်ပြေအောင်မြင်သွားမယ်လို့တွေးရပါတယ်။နောက်ကြသားသမီးရဲ့ကျန်းမာရေးကိုကြည့်တဲ့အခါမှာဒီရက်အထောဒီတပတ်အတော်တွင်ဒီရက်ထဲမှာပေါ့နော်ခဏခဏခေါင်းကိုက်နေတာမျိုးဖြစ်ကြပါလေ။ဒါကြောင့်ဂရုစိုက်ပေးပါအပူအေးညှောင်းနေပါမိမိကအေးတလူလူလေးအမြဲအေးပတ်နေတယ်ဆိုရင်ရေနွေးလေးအမြဲတောက်ပါနောက်လူရေချူးတာအစားရေနွေးလေးဆက်ပြီးတော့ချိုးပါဒါဆိုရင်တော့ကျန်းမာရေးကောင်းပါလိမ့်မယ်။ရင်းချမ်းမှုအေးချမ်းမှုကြီးတဲ့အခါမှာမိမိကိုရင်းချမ်းခြင်းနဲ့အေးချမ်းခြင်းတွေရောက်လာတဲ့အပြင်ကိုကူညီပေးမဲ့သူတွေဘိတ်ဆွေတွေလေးစုံတွေရဲ့ဖက်တွေရဲ့အကူအညီထောက်ပံ့ကောင်းလေးတွေလည်းရရှိနိုင်ပြီလို့တွေ့ရပါတယ်။အရင်တော့ကကိုနဲ့ခင်မကြီးနေခဲ့တဲ့အလုပ်တူလုပ်ခဲ့မှုတဲ့ဘိတ်ဆွေဟောင်းတငယ်ချင်းဟောင်းနောက်ဆရာသမားအဟောင်းတွေရဲ့အကူအညီကောင်းလေးတွေကိုရတတ်ပါတယ်။ကံနဲ့ပတ်သက်ပြီးကြည့်ရတာမှာကံအခွင့်အလမ်းကောင်းလေးတွေရရှိမယ်။ဒီတစ်ပတ်တွေတောက်ကြသားသမီးတွေရဲ့ထီကံဟာရှစ်တလုံးကိုထီကံစမ်းမယ်ဆိုရင်ထီကံကောင်းနေပါပါ။လလာပါနဲ့ပတ်သက်ရင်တော့လလာပါပွင့်လန်းပါလိမ့်မယ်လက်ရွှေပါလိမ့်မယ်ငွေရွှေပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိတယ်ဆိုရင်မိမိမှာစိုးရိမ်ကြောက်ကြပူပန်နေစရာတွေထူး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 မတွေ့ရဘဲနဲ့မိခင်အတွက်ပေါ့နော်တော့မိခင်လိုနေတဲ့သူတွေမိခင်အတွက်ကိုကိုကနည်းနည်းလေးအာယုံဆိုင်ပြီးတော့မှပူပန်နေရတာမျိုးငွေကြီးကိုလိုသလောက်မိခင်လိုသလောက်ကိုမှပေးချင်ပေးမဲ့လည်းမပေးနိုင်သေးတာမျိုးဒီလိုခက်ခဲလေးတော့ကျွန်တော်တတ်ပါတယ်ဒီတော့တောက်ကြသားသမီးတွေကိုဆရာမရေရရာလေးပေးချင်ပါတယ်တောက်ကြသားသမီးရဲ့ရေရာဟာမိမိအိမ်မှာစတော်ဘယ်ရီတစ်ပကံဖယားမှာတူပြီးပါဒါကတော့စတော်ဘယ်ရီရှိတဲ့နေရာတွေမှာဖယားမှာစတော်ဘယ်ရီသီးလေးကပ်ပေးမယ်ဆိုရင်ပူကောင်းပါတယ်အနည်းဆုံးတစ်ပတ်ကို 4-5 ရက်လောက်ကပ်နိုင်နေဆိုရင်လည်းပူကောင်းတယ်တကယ်လို့စတော်ဘယ်ရီမရှိတဲ့နေရာလေးတွေမှာဆိုရင်ခက်ခဲတဲ့နေရာလေးမှာဆိုလို့ချင်းတကြားလုံးလေးမှာစတော်ဘယ်ရီအရသာပါတဲ့တကြားလုံးလေးတွေကိုဖွင့်ပြီးတော့မှတကြားလုံးလေးတွေတပကံပေါ့နော်ဖယားမှာကပ်လို့ပူဇော်ပေးခြင်းဖြင့်ပူကံအားနေနေတဲ့အရာလေးပူပို့ပြီးတော့ကံအားလေးကောင်းစီမှာပဲဖြစ်ပါတယ်ရှင်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာ။စနေသားသမီးတွေအတွက်တပတ်စာဟောဆရာလေးဆရာမဟောပြောပြမှာပါ။စနေသားသမီးတွေလက်ရှိရဲ့အလုတ်ကံကိုကြည့်ရတာမှာဒီတပတ်အတော်တွင်လည်းမှာအလုတ်နဲ့ပတ်သက်ပြီးတော့အကြီးအကဲမိမိကိုအပြစ်မြင်တာညှို့ညင်တာလေးတွေခံရတဲ့တည်းဒါကြောင့်စနေသားသမီးမိတ်ဆွေများဂရုစိုက်ပါရောင်းဝယ်လုတ်ကင်နေသူတွေဆိုရင်ရောင်းဝယ်လုတ်ပြီဆိုတာနဲ့ရောင်းမဝယ်မလေးတွေဖြစ်တဲ့တယ်ဒါလေးကိူးဆိုင်ပေးပါအဲ့တော့အလုတ်မှာရောရောင်းဝယ်နဲ့ပတ်သက်တဲ့မိတ်ဆွေတွေရောဒီအချိန်မှာအလုတ်နဲ့ပတ်သက်တဲ့ကံအားလေးတွေကိုအထူးသတိထားပါလို့ပြောချင်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိရှိတာလေးတွေထွက်တတ်ပါတယ်ဒါဟာလိုဟက်ဘုဘကလိုအပ်လို့ထွက်သွားတဲ့အရာမျိုးလေးပေါ့နော်။ဒါကြောင့်လိုအပ်တဲ့အရာလေးတွေထွက်နေတတ်ပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိษွေကံကိုကြည့်တဲ့အခါမှာအင်မတန်ကိုကိုယ်မှငွေကြီးခက်ခဲနေတယ်။မိษွေကြီးကမိษွေကြီးကလည်းတကယ်ကိုလိုအပ်လို့အကူအညီသွားတောင်းနေ။ဒါပေမဲ့အဲ့ဒီမိษွေကလည်းကိုယ်ကိုကူညီခြင်းမလိုရဲ့နဲ့သူ့မှာလည်းကိုယ်ကိုမကူညီပေးနိုင်ကိုယ်ကလည်းအရန်လိုအပ်နေတယ်။အဲ့ဒီလိုခက်ခဲလေးကြုံရတတ်တယ်။ဒါလေးကိုပြန်ဆက်ပြပါနော်။ဒါကြောင့်ဘလို့ပဲရရမရရစိတ်တက်မကြပါနဲ့။တစ်ဖက်မှာကိုယ့်ဘက်မှာအမြဲတမ်းထောက်ပေါက်တခုဆိုတာရှိပါတယ်။ဒါကြောင့်မိတ်ဆွေစီကရသည်ပဲဖြစ်စေမရသည်ပဲဖြစ်စေတအားကြီးမမျောလင့်ထားပါနဲ့။မိမိမှာကံအားလေးတခုတွေ့ရမယ်လို့လည်းပဲအဲကျုံ့မယ်လို့လည်းပဲကံလက်မိတ်မှာပေါ်နေပါတယ်။နောက်တစ်ခုကအိမ်နဲ့ပတ်သက်တဲ့မိတ်ဆွေတွေဒီချိန်မှာဒီတစ်ဖက်အတော်တွင်ထဲမှာအိမ်ကိစ္စလေးတွေဘယ်ကိစ္စပဲရည်ရွယ်ရည်ရွယ်ရည်ရွယ်ချက်ကလေးတွေအစဉ်ပြေမယ်။အိမ်နဲ့ပတ်သက်ပြီးတော့မိမိတွေပူပန်နေတဲ့အကြောင်းအရာလေးတွေရှိတယ်ဆိုရင်လည်းပဲ
တခါတည်းပဲရင်းနေရနေမောင်းထုတ်လိုက်ပါအိမ်နဲ့ပတ်သက်တဲ့ကံအားကောင်းမှုတွေတခုပြီးတခုဆိုသလိုရည်ပင်ထားသမျှအစီအပြေမေးလို့တွေ့ရပါတယ်အောက်လည်းငယ်သားသားသမီးနဲ့ပတ်သက်ရင်တော့ပူပန်ရတတ်ပါတယ်သားသမီးအတွက်ကိုပူပန်ရပေးဆိုတာအလုတ်ကိုင်းအတွက်ပူပန်ရတာပဲဖြစ်ဖြစ်ပြီးရင်သားသမီးရဲ့ဒီတငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးတော့ပူပန်ရတာပဲဖြစ်ဖြစ်ဒါမှမဟုတ်တချို့အောက်လည်းငယ်သားသားသမီးဆိုတဲ့နေရာမှာသားသမီးမရှိဘဲနဲ့ကိုခေါ်ထားတဲ့သူခိုင်းထားတဲ့သူကိုယ့်ရဲ့ညီကိုမောင်နှမပေါ့နော်မောင်လေးညီမလေးတွေအဲ့ဒီလိုမျိုးတွေနဲ့ပတ်သက်ရင်လည်းပဲကိုယ်မှာတစ်ခုပြီးတစ်ခုဆိုတော့သူတို့ရဲ့အကြောင်းအရာလေးတွေသူတို့ရဲ့ကိစ္စရဲ့ကလေးတွေကိုခေါင်းထဲမှာထည့်ပြီးစဉ်းစားပြရတာမျိုးတွေကြုံရတဲ့ရန်အနေရတော့မရှိဘူးသို့တော့မိမိအနေနဲ့ဖြစ်ချင်တဲ့အရာလေးတွေကိုဖြစ်ခွင့်မရသေးတဲ့အတွက်ကြောင့်စိတ်အနှောင့်အယှက်တော့တစ်ခုပြီးတစ်ခုဆိုတော့ကြုံနေရတတ်ပါလေစနီသားသမီးရဲ့အခြေခံဒီအချိန်မှာအခြေအနေနဲ့ပတ်သက်ရင်တော့အနေငယ်စိတ်ရှုပ်ထွေးရမယ်စိတ်ညစ်ရမယ်အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံအားတော့အင်မတန်မှကိုကောင်းနေပါလေ။ကျမကြီးနဲ့ပတ်သက်ပြီးတော့စူးစူးဝါးဘာမှမတွေ့ရပါဘူး။အဓိကတော့မိမိအနေနဲ့အကျိုးတွေနာတာကျင်တာထုံတာအောင့်တာဒါလေးပဲအနေပါဖြစ်တတ်ပါတယ်ဒါလေးကယူဆိုင်ပေးပါ။ငြိမ်းချမ်းမှုအခြေအနေကိုကြည့်တဲ့အခါမှာဒီတစ်ပတ်ထဲမှာအေးချမ်းခြင်းတွေငြိမ်းချမ်းခြင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။ဒါအပြင်မိမိကနေပြီးတော့တခုခုပေါ်တော့ကိုကအလုတ်ကင်တော်၎င်းပြီးရင်ငွေကြီးစကားပြောဆိုထားတာတော်၎င်းအဲ့ဒီလိုကိစ္စရဲ့ကလေးတွေမှာမိမိစီကိုအစီအပြေလာမင်းဆိုတဲ့နမိတ်ကလေးကိုတွေ့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှလက်လာပါတွေရှင်လန်းလာလိမ့်မယ်။ဝင်လန်းလာပါလိမ့်မယ်။ထီတိုးကန်ဆန်းလို့သူမိတ်ဆွေတွေဒီတစ်ပတ်ထဲမှာကိုယ်တလုံးကိုထီတိုးကန်ဆက်မယ်ဆိုရင်စနေသားသမီးမိတ်ဆွေများထီခံအားလဲကောင်းနေမှာပဲဖြစ်ပါတယ်ဝေးကြီးနဲ့ပတ်သက်ရင်တော့ကိုကသူမြန်းစရာရစရာရှိတယ်သူများကိုကိုကချီးထားတယ်ငှားထားတယ်ဆိုရင်တော့အဲ့ဒီလိုလူမျိုးတွေဟာဒီတစ်ပတ်အတော်အတွင်းထဲမှာလုံးဝမရနိုင်သေးပါဘူးနှောင့်နှေးနေပါတယ်တကယ်လို့ဒီတစ်ပတ်မှာစကားသွားပြောမယ်ဆိုရင်တော့ခဏလေးစိုက်ငတ်နေလိုက်ပါနောက်ကိုနောက်တစ်ပတ်ကျမှကိုပြောလိုက်မယ်ဆိုလိုက်မယ်ဆိုရင်ကို့အတွက်ကံပြီးတော့ကိုဖွင့်လန်းကောင်းလေးတွေရရှိမယ်လို့ပြောရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါရှိလေဆိုတော့စနီသားသမီးတွေဟာမိမိကလည်းမှန်အောင်နေတယ်သူမြကလည်းကို့ကိုမှန်မှန်ကန်ကန်ဆက်ဆံမှကြိုက်တယ်ဒါကြောင့်မို့လို့စနီသားသမီးပြီးဆိုရဟာကိုကမှန်အောင်နေသူမြကို့ကိုမှန်မှန်ကန်ကန်ပြောတာဆိုတာလို့တာကိန်းတာလေးကိုကိုပြီးသဘောကျတယ်နှစ်သက်တယ်လို့တွေ့ရပါတယ်အဲ့တော့မိမိအနေနဲ့တခုခုသူများကိုဂရီပေးလိုက်တယ်အဲ့ဂရီတည်းကကိုမတည်နိုင်တော့ဘူးဆိုလို့ချင်းအဲ့ဒီဂရီအတွက်ကိုရအောင်ကိုဖန်တီးပြီးတော့မှတီအောင်ကိုကလောက်တတ်တယ်လို့လည်းပဲဒီတစ်ပတ်အချိန်ဒီမှာတွေ့ရပါတယ်ဒါကြောင့်စနေသားသမီးမိတ်ဆွေတွေဟာမိမိအနေနဲ့ငွေကြေးကိစ္စလေးတွေမှာကိုလိုအပ်လို့အကူအညီရရှိစေဖို့အတွက်ရင်နောက်ရောင်းဝယ်နဲ့ပတ်သက်ပြီးတော့ရောင်းဝယ်ကံလေးတွေအလုပ်ကံလေးတွေကောင်းစေဖို့အတွက်ရင်ကြရီယာလေးတစ်ခုလုပ်ပါအဲ့ဒါကတော့ဘုန်းကြီးเจ้าကိုတွားပြီးတော့ဘုန်းကြီးကုတွေတွေကိုအမြဲတမ်းတန်ရှင်းရေးများများလုပ်ပြီးတော့ကိုအဖြစ်ချင်းဆုံးကိစ္စရက်ကလေးတစ်ခုဆွတောင်းလိုက်ပါဒါဆိုရင်တော့တေချာပေါက်ကိုကိုဖြစ်ချင်တဲ့အရာဟာမလွဲမသွေဂျင်းဒီပေါက်အစီအပြေအောင်မြင်ပါလိမ့်မယ်ရှင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုဆ iam ရဲ့ live play ကိုတည်တည်ချာချာအဆအဆုံလိုက်လံကြည့်ရှုပြီးအားပေးကြကြတဲ့ကိုနေသားသမီးမိတ်ဆွေတွေတပတ်တာမှာစိတ်ချမ်းသာကိုကျမ်းမာစွာနဲ့ဝီကြီးလက်လာပါတွေပွင့်လန်းပြီးတော့ဘယ်ကိစ္စလေးပဲရည်ရွယ်ရည်ရွယ်ရည်ရွယ်တဲ့ကိစ္စမှန်သမျှနေ့စဉ်နေ့တိုင်းစိတ်ချမ်းသာကြည်လူမှုတွေရရှိပိုင်ဆိုင်ပါစေလို့ဆ iam ဆုတောင်းမြတ်တာတွေလိုက်လိုက်လေးလေးပို့တာပေးလိုက်ပါရရှင်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်ကနေကျွန်တော်တို့မင်းတိန်ကချန်နယ်ကဆက်ပြီးတော့ပါတယ်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်အားဆိုရင်ဒီဟောရမြဘုရားဥစားပြီးပြဆက်ပေးတဲ့ channel တွေပါ။ဒါကြောင့်ကျွန်တော်ရဲ့ channel တွေကိုပါအောင်မြတ်ဟောတာများအမြဲတမ်းစင်နေတဲ့အတွက်လည်းမိန်းကလေးတော်တော်လေးကိုတော်တော်လေးမြေအောင်ဆက်လုပ်ဖို့ပြင်ပြီးတော့ဒီနေ့ဆက်လုပ်ပါမယ်။ဟောပြီးပြန်ရအောင်ပြန်ပါမယ်။ဟောင်ရဆက်ကြော်လို့ရုပ်ပြမရှင်ကြီးကလည်းကောင်းပြေဖောင်းတော်ဝင်တဲ့မိန်းလေးညောင်တော့ဘုံရောင်းရုပ်ကစားပေါင်းလို့ကလည်းကောင်းမြင့်မွန်တော်သရဝါပေါင်းလို့ကလည်းကောင်းဖြည့်ပေါ်ဝင်တဲ့မြေ
သာကကျွန်တော်မိခင်ဖိုင်ကျွန်တော်တော့ဆက်ပူသွားကျေးဇူးရှင်မောင်းလုံးအားလုံးကောင်းရှင်မောင်းသာကျွန်တော်ဆရာတခင်ကျေးဇူးရှင်မောင်းလုံးအားလုံးကောင်းရှင်ဘောင်းသာကကျွန်တော်ရဲ့ပထမဆက်ရှိခဲ့ပြီးတော့ထပ်ဖို့ကိုပေါင်းလုံးအားလုံးကောင်းရှင်ဘောင်းသာကျွန်တော်ပြောဆွေးကြောမျိုးတော်ပေါင်းလုံးအားလုံးကောင်းကိုပေါင်းပေါင်းလုံးအားလုံးကောင်းအကျွန်ုပ်တို့အားယူကြည့်ကြည့်အပြင်ကြောင့်ထမင်းကျပြိဿပေါင်းတို့အား၎င်းအကျွန်ုပ်တို့ကအထွေထွေများကြစီဟန်မြတ်ကုသိုလ်ပေးလိုပါဤတာတုမှုမှာခေါ်တော်မူကြပါခင်ဗျာပြီးတော့ပြီကမြတ်ပုံညာကိုကြည်ဒါမြတ်ကမြတ်ပုံညာအောင်မကကြီးစားခြင်းရဲ့ရှင်မင်းမိခင်နဲ့ဖခင်တို့အားများကြပါစေအမြဝေးဤမသိနေစားရာရကိုစောင့်နာပြီလည်းကိုစောင့်နာလည်းမလက်စီရပြီငါ့ဤမိဒါစင်ညာစရာသမာဘောဝါကစားယမစားဒီဝရခာအိနာဘုံမာတိဒီဝဝေသာစရာအခါသာဆိုဘုံမဆိုမြတ်ကဆိုးနဲ့အထူးမင်းရဲ့မြတ်ပုံညာကုသလာကိုရကြပါစေအမြဝေးဤတပိတ္တသာသတ္တဝါဟုနန္ဒာလောကအနန္ဒတွင်မြတ်ပြဇင်္ဂသတ္တဝါသာဘုံဘဝနှင့်ဝိညာဏတိတိရှိခုနပါမြာသောလုံးစုံဘုံဆုံးစက်တိဖြစ်သည်မြာဝိနိယကိုအမြာကုသောပေးဝေလို့ထုံးကုသလာဤဘုံညာကိုအမြာကြရဖြစ်စေသောဘောသုံးစရိမိပန္နုတိလာအထုလက်သတိမှုတိစေသောအားလုံးကြရမြာအမြာယူတော်မူကြဘာကုန်လောတာဒီဟုတာဒီဟုတာဒီဟုအားလုံးကြရမြာအမြာယူတော်မူကြဘာကုန်လောတာဒီဟုတာဒီဟုတာဒီဟုအားလုံးကြရမြာအမြာယူတော်မူကြဘာကုန်လောသာဓုသာဓုသာဓုအမြတ်ကြရတဲ့ဖြစ်အောင်ကိုစက်နဲ့ပါကျမ်းမာကြရင်ချမ်းသာကြရဖြစ်ကြပါသေးတော့အန္တရာယ်ခတ်သိင်းဘေးခတ်သိင်းကြပါသေးတော့စိတ်သွေးတိုင်းကိုပါလူရာဆန္ဒပြည့်ဝနိုင်ကြပါသေးတော့